လုံးမမင်္ဂလာပါခင်ဗျာဒီနေ့မနက်ခင်းလေးရတော့ Royal Diamond ခမ်းမနာမှာရှိတဲ့တူရှိသွားစားမှာဖြစ်ပါတယ် Royal Diamond ခမ်းမနာဟုတ်ကဲ့ဟုတ်ပြီဟိုလေးချက်ဦးနဲ့လေးချက်မှာဟုတ်ပြီအဲ့မှာမှဒီဆိုင်လေးမှာကရိုးရိုးတူရှိလေးရလို့ကြက်ဥနဲ့ကျူရှိလေးရပါတယ်ခင်ဗျာဒါကတော့ဘဲအနှစ်ရည်လေးနဲ့စားမယ်တူရှိဖြစ်ပါတယ်ကျွန်တော်ကတော့ပုံမှန်အတိုင်းပဲဆွဲလိုက်ပါဦးမယ်ခင်ဗျာတူရှိရဲ့ရတာကတော့အရင်ထူးခြားနေတာမဟုတ်ပေမဲ့ဒီလိုရာသီဥတုအေးအေးလေးမှာတော့တူရှိပူပူနွေးနွေးလေးစားရတဲ့ရတာလေးကတော့ကျွန်တော်အရန်ကိုကြိုက်နေတတ်ပါတယ်ခင်ဗျာတူရှိထဲမှာတရားလေးဖြူပြီးတော့ဘဲအနှစ်အေးလေးနဲ့စားရတဲ့အရတာကတော့ချိုချိုဆစ်စိမ်လေးနဲ့အရန်ကိုကောင်းမွန်လာတယ်ခင်ဗျာကျွန်တော်တို့တူရှိတစ်ချက်ကတော့၄-၅လောက်စားပဲရှိပါတယ်ခင်ဗျာဟဲဟဲဒါကတော့ဒီဆိုင်မှာပဲရနိုင်တဲ့တူရှိကိုချက်တနီးအနှစ်လေးနဲ့တူစားမှာဖြစ်ပါတယ်ခင်ဗျာချက်တနီးအနှစ်လေးကလည်းပူစီနံနဲ့မှုန့်မွှေးလေးနဲ့အရန်ကိုစားလို့ကောင်းပါတယ်ခင်ဗျာဒါလေးကတော့ကျွန်တော်မိသားစုစားထားတဲ့တူရှိပွဲတွေပဲဖြစ်ပါတယ်အရန်ကိုစားကောင်းပါတယ်ခင်ဗျာနောက်တစ်ဆိုင်အနေနဲ့ကတော့ Cherry လမ်းမပေါ်မှာရှိတဲ့ White House နားကခောက်ဆွဲဆိုင်မှာစားမှာဖြစ်ပါတယ်ဒါကတော့ကျွန်တော်မှာစားတဲ့စံစည်းရေပြောခောက်ဆွဲနဲ့တူဘူးနွေကိုအီချာကွေးလေးနဲ့စားမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ကတော့ပုံမှန်အတိုင်းပဲဆွဲလိုက်ပါအောင်မယ်ခင်ဗျာဒီရှမ်းခောက်ဆွဲတူဘူးနွေရဲ့ရတာတွေကတော့ကျွန်တော်ရန်ကုန်မှာရာသီဥတုပူပူနွေးနွေးနဲ့စားရတဲ့ရတာနဲ့တော့မတူဘူးခင်ဗျာပြုံးလင်မှာတော့အေးအေးလေးနဲ့စားရတဲ့ရှမ်းခောက်ဆွဲလေးကပိုပြီးတော့စားကောင်းတယ်လို့ကျွန်တော်ထင်ပါတယ်ဒါကြောင့်လည်းမနက်ခင်းဆိုတာနဲ့ရှမ်းခောက်ဆွဲဆိုင်တွေကိုကြည့်လိုက်ပြီးဆိုတာနဲ့လူတွေကိုကြိတ်တူပြီးတော့စားတောက်နေကြတာဖြစ်ပါတယ်ခင်ဗျာကဲပြီးတော့ကျွန်တော်တူဘူးနွေးလေးမြည်ကြည့်လိုက်ပါအောင်မယ်ဒါကတော့တူဘူးပြော့ကိုမှအီချာကွေးလေးနဲ့ရောစားရတဲ့ရတာလေးဖြစ်ပါတယ်ခင်ဗျာကျွန်တော်ကတော့စားလိုက်ပါအောင်မယ်ခင်ဗျာတူဘူးပြော့ရဲ့ချူချူဆင်းစိမ့်အရသာလေးကိုမှအီချာကွေးအရသာလေးကိုထပ်ပေါင်းထည့်ထားတဲ့အရသာလေးကတော့အိုးကောင်းမွန်နေရောပဲခင်ဗျာကျွန်တော်ရဲ့အကြိုက်နောက်တစ်မျိုးထပ်ပြီးတော့ရရှိသွားပါပြီကျွန်တော်ကတော့တလုတ်ပြီးတလုတ်ထပ်စားပါတော့မယ်ခင်ဗျာအရန်ကိုကောင်းမွန်တဲ့အီချာကွေးကိုတူဘူးပြော့လေးဆန်းထားတဲ့အရသာလေးပါခင်ဗျာမင်းစီးလိုက်ရပြောမှာကဲဆိုင်နဲ့တပွဲတော့ကုန်သွားပါပြီခင်ဗျာတူဘူးနေလေးကိုပဲဆက်ရှင်းပါတော့မယ်စားပြီးရင်ထပ်ထပ်စားခြင်းနေတဲ့အရာသားလေးပါခင်ဗျာကဲစားရင်နဲ့တူဘူးနေပွဲလေးလည်းရှင်းသွားပြီဖြစ်ပါတယ်ခင်ဗျာကျွန်တော် vlog လေးကိုစိတ်ရှည်ပြီးတော့ကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာပြင်းလုံးရိုက်ဖြစ်ရင်လည်းဒီဆိုင်လေးတွေကိုစားဖို့ recommend ပေးချင်ပါတယ်